အလုံးမမင်္ဂလာပါအခုတကမျှဝေမှာကတော့ငါးနှစ်အရွယ်ကလေးတယောက်ကို HTML web page ဖန်တီးမှုနဲ့ပတ်သက်ပြီးနားလည်သွားအောင် level 0အနေနဲ့ရှင်းပြပေးမှာပဲဖြစ်ပါတယ်ဆိုလိုတဲ့သဘောကတော့ကွန်ပျူတာကိုအခြေခံလောက်သာသုံးတတ်တဲ့မြည်သူမျိုး HTML web page တခုဖန်တီးလို့ရအောင်ပြသပေးနေတာပဲဖြစ်ပါတယ် HTML ဆိုတာက web page ရေးသားတဲ့ language သို့မဟုတ် web page တခုရဲ့ extension ဖြစ်ပြီးသူ့ရဲ့အရှိကောက်ကတော့Hypertext Makeup Language လို့ခေါ်ပါတယ် HTML ဟာ Web Development ရဲ့ပထမအဆုံးအဆင့်ဖြစ်ပြီး Web Developing လုပ်မယ်ဆိုရင်ပထမအဆုံးအဆင့်အနေနဲ့မသိမဖြစ်သိရမယ့်အကြောင်းအရာဖြစ်ပါတယ်ကဲဒါဖြစ်ရင်အခုပဲစတင်လေ့လာလိုက်ရအောင်အခုက Level 0အတွက်ရည်ရွယ်တာဖြစ်တာကြောင့် Bar Text Editor မှာအသုံးမပြုဘဲနဲ့ Windows Computer ရဲ့ Notepad ကိုပဲအသုံးပြုပြီးတော့အခြေခံကြကြရေးပြပေးမှာဖြစ်ပါတယ်ပထမအဆုံး Notepad ကိုဖွင့်ပါပြီးတော့ရင်ပထမအဦးဆုံးစတင်ရေးသားမှာက angle bracket ထဲမှာ exclamation mark doc type ကိုစလုံးကြီးနဲ့ရေးပြီးတော့ html လို့ရေးရမှာဖြစ်ပါတယ်ဆိုတော့ဒီစာကြောင်းကဘာလဲဆိုလို့ရှိရင် html web page တစ်ခုအနေနဲ့ declaration လုပ်တာပါဤစာမျက်နှာကို html web page အနေနဲ့ကြီးညာလိုက်တဲ့သဘောပဲဖြစ်ပါတယ်အခုလိုမျိုး declaration လုပ်လိုက်တဲ့အတွက်ကြောင့်မို့လို့theory အရဆိုလို့ရှိရင်အခုစာမျက်နှာဟာ html web page တခုဖြစ်သွားပြီလို့ယူဆလို့ရပါပြီပုံမှန်ပြီးတော့ပြည့်စုံတဲ့ html document ဖြစ်ဖို့အတွက်ပါဝင်တဲ့ element အချို့ကိုဆက်လက်ဖြည့်ဆွတ်ပါမယ်နောက်ထပ်တစ်ကြောင်းအနေနဲ့ angle brackets ထဲမှာ html လို့ရေးသားရပါမယ်နောက်တစ်ကြောင်းမှာ friend slash ကိုထည့်ပြီးတော့ html အပိတ်ကိုရေးသားရပါမယ်ဆိုလိုတဲ့သဘောကတော့အခု page က html page တခုဖြစ်တာကြောင့်element တွေကို html အဖွင့်ပေးထဲမှာပဲရေးသားမယ်ဆိုတဲ့သဘောပါနောက်ထပ်တစ်စင်းအနေနဲ့ html element ကြားမှာ head ဆိုတဲ့ element အဖွင့်အပေးကိုထပ်ဖြည့်ပါမယ်သူကတော့ heading ဖြစ်ပါတယ်အဲ့ဒီ heading ဆိုတာက browser ထဲမှာ new tab တစ်ခုကိုခေါ်လိုက်တဲ့အချိန်မှာအဲ့ဒီ tab လေးမှာပုံမဲ့နာမည်ပဲဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ body element ပဲဖြစ်ပါတယ် body element ကို head element ရဲ့အပြင်ဘက်HTML element ရဲ့အတွင်းဘက်မှာအခုလိုပဲရေးသားရမှာဖြစ်ပါတယ် head element မှာကိုပေါ်သေးခြင်းတဲ့နာမည်ကိုဆက်လက်ဖြည့်ရအောင် head element အတွင်းမှာ title element အဖွင့်ပေးကိုရေးပါအဲ့ဒီအထက်မှာကိုပေးခြင်းတဲ့နာမည်ကိုရေးပါပြီးသွားတဲ့အခါနောက်ထပ်တစ်ဆင့်အနေနဲ့ body အတွင်းမှာ element အချို့ကိုဆက်ဖြည့်ပါမယ်အခုရေးပြနေတဲ့ h element ဆိုတာကတော့ heading အတွက်ဖြစ်ပြီးနောက်က1ဆိုတာကတော့သူ့ရဲ့ degree ဖြစ်ပါတယ်အကြီးအသေးလို့ပဲအလွယ်မှတ်ထားပါသူ့ကိုလည်းအဖွင့်အပိတ်နဲ့ပဲရေးရပါမယ်ဒီ h element အတွင်းမှာကိုပေးခြင်းတဲ့ခေါင်းစဉ်ကိုရေးလိုက်ပါနောက်ထပ်ဆက်လက်ပြီးဖြည့်ဆွတ်တာကတော့ p element ဖြစ်ပါတယ် p element ဆိုတာ paragraph ကိုခေါ်တာပါသူ့ကိုလည်းအဖွင့်အပိတ်နဲ့ပဲရေးရပါမယ်ဒီ p element ရဲ့အတွင်းဘက်မှာကိုရေးချင်တဲ့စာသားကိုရေးလိုက်ပါအခုဆိုရင်ကျွန်တော်ပြချင်တဲ့အတိုင်းဒါပြီးဆုံးပါပြီအခုရေးသားထားတဲ့ file လေးကို .html ဆိုတဲ့ extension နဲ့ကိုနှစ်သက်ရနေရာမှာ save လုပ်လိုက်ပါရလာတဲ့ file လေးကိုဖွင့်လိုက်တဲ့အခါမှာတော့ကျွန်တော်တို့ရေးသားထားတဲ့အခြေခံ HTML web page လေးတစ်ခုကိုမြင်တွေ့ရမှာဖြစ်ပါတယ်။ကိုနှစ်သက်ရစာသားတွေကိုအစားထိုးပြီးတော့လိုသလိုစမ်းသပ်ကြည့်ပါ။အပေါ်ဆုံးမှာမြင်တွေ့ရတဲ့ tab လေးရဲ့နာမည် title ဆိုတာကတော့ HTML ရဲ့ head element အတွင်းမှာ title element အနေနဲ့ကျွန်တော်တို့ရေးခဲ့တဲ့စာလေးဖြစ်ပါတယ်။အောက်မှာဆက်တွေ့ရတဲ့ this is heading ဆိုတာကတော့ body အတွင်းမှာ heading အနေနဲ့ရေးခဲ့တဲ့စာဖြစ်ပါတယ်။အောက်က here is the paragraph ဆိုတာကတော့ paragraph element အတွင်းမှာရေးသားခဲ့တဲ့စာဖြစ်ပါတယ်အခုဆိုရင် level 0အနေနဲ့ကျွန်တော်ရှင်းပြထားတာကိုလွယ်လွယ်ကူကူပဲသဘောပေါက်မယ်လို့ယုံကြည်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးမှာအခုလိုပဲ IT နဲ့ပတ်သက်တဲ့ဗဟုသုတတွေကိုဆက်လက်တင်ပေးမှာဖြစ်တာကြောင့် like and subscribe လုပ်ဖို့မမေ့ပါနဲ့နော်